Hello အားလုံးပဲမင်္ဂလာပါအခုကျင်းနေရတော့ night class ဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ design တစ်ခုလုပ်ပြမှာပေါ့နော်ဒီ design ကနည်းနည်းလေးတော့ဆန်းမယ်ဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကိုယ့်ဘက်ကိုမလုပ်ဘူးကွန်ပျူတာကိုလုပ်ခိုင်းမယ် AI ပေါ့လေသူ့ကိုပဲကျွန်တော်တရားရင်ခိုင်းမှာတော့မဟုတ်ဘူးကျွန်တော်အဓိကလုပ်ရတဲ့ main subject ဖြစ်တဲ့ design ပုံပေါ့နော်ကျွန်တော်တို့ resource ပုံကိုကျွန်တော်တို့ကွန်ပျူတာကိုလုပ်ခိုင်းလိုက်မယ်ပြီးတော့မှကျွန်တော်တို့အဲ့ဒါကိုနည်းနည်း edit လုပ်မယ်လုပ်အပ်တဲ့စာလေး logo တွေထည့်ပြီးတော့ design တစ်ခုလုပ်ကြည့်မယ်ပေါ့နော်ဆိုတော့ကျွန်တော်ခုတော့ခေတ်စားနေတဲ့ Midjourney ဆိုတဲ့ website ကိုကျွန်တော်သုံးပြီးတော့လုပ်မှာဖြစ်တယ်ဆိုတော့ဒီ website ကတော်တော်များများတည်ပြီးသားဖြစ်ပြီပေါ့နော်မသိရသေးဘူးဆိုတော့လည်းကျွန်တော်ဗီဒီယိုရဲ့ဒီ description မှာဒီ website နဲ့ပတ်သက်ပြီးတော့ရှင်းပြထားတဲ့ဗီဒီယိုရှိတယ်ပေါ့နော်အဲ့ဒီမှာတော့ကြည့်လို့ရတယ်ဆိုတော့သူက design နဲ့ပတ်သက်ပြီးလုပ်လို့ရလားရတယ်ကျွန်တော် keyword ကမှန်ကန်ကန်ထည့်နိုင်ရင်ကျွန်တော်လိုချင်တဲ့ကျွန်တော်တို့ရဲ့ဒီ main subject ကိုပေါ့နော်တခြားသိတယ်ဆိုရင်ကျွန်တော်တို့ရိုက်ထည့်လို့ရတယ်ပြီးတော့ကျွန်တော်လိုချင်တဲ့ပုံရဲ့ resolution size ကိုလည်းကျွန်တော်တို့အသိစရာသူခိုင်းလို့ရတယ်အဲ့ဒါတော်တော်လေးမိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဗီဒီယိုလေးကိုမစခင်မှာကျွန်တော် channel ကိုအခုမှကြည့်တာဆိုရင်တော့ subscribe လုပ်တော့ပါအောင်ဗျာနောက်ထပ်အခုလိုမျိုးစိတ်ဝင်စားစရာဗီဒီယိုလေးကျွန်တော်အများကြီးထပ်ပြီးတင်ပေးအောင်ဖြစ်ပါတယ်ကျွန်တော် channel ကို subscribe လုပ်ပြီးလို့ရှိရင်တော့ဘေးနားခေါင်းလုံးလေးကိုနှိပ်ထားမယ်ဆိုရင်ကျွန်တော်ဗီဒီယိုတစ်တွေ content တစ်တွေတင်တိုင်းမှာ update နေနဲ့မလွတ်တမ်းကြည့်ရှုနိုင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အခုပဲဗီဒီယိုလေးကိုစလိုက်အောင်ဗျာOkay ဒါဆိုရင်ကျွန်တော်တို့အခု Midjourney website ကိုရောက်နေတာပေါ့နော် Midjourney website ကကျွန်တော်တို့ဒီပုံမှန်ဆိုရင်တော့ဒီဘက်က server တွေရှိတယ်ပေါ့အဲ server တွေကserver newbie 49တို့19တို့17တို့မှာကျွန်တော် design တွေပုံတွေတွားလုပ်လို့ရတယ်ပေါ့နော်ကျွန်တော်ကြတော့ကျွန်တော်ပုံတွေလောက်တာတော်တော်များနေပြီဆိုပြီးတော့ private ကိုခေါ်လာတယ်ပေါ့နော်ဆိုတော့ကျွန်တော်အခု private run ထဲမှာကိုယ့်ဘက်ကိုတယောက်တည်းdesign တွေပုံတွေလောက်ရမှာပေါ့နော်ဆိုတော့တူတူပဲဘာမှမကွာပါဘူးဟိုမှာကတော့ public ဆိုတော့ကျွန်တော်တို့ကိုယ့်ပုံကိုပြန်ရှာနည်းနည်းခက်တယ်ပေါ့နော်အဲ့လောက်ပါပဲဆိုတော့အဓိကတော့ကျွန်တော်ဒီ website ကိုသုံးပြီးတော့ design ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ပြချင်တာဆိုတော့ကျွန်တော်စရိုက်မယ်နော် select imaging you beer water falling from sky through the clouds and be natural light highly detailed super realistic no 8K quality outing render ဒါတွေကကျွန်တော်လူသုံးများတယ်ပေါ့နော်ပြီးတော့လွယ်တဲ့ keywords တွေဖြစ်တယ်တော်တော်လေးအသင်ပြေတယ်ပြီးရင် AR ကိုထည့်မယ်ကျွန်တော်တို့ site ကိုကျွန်တော်ထင်တယ်ဝင်ပေါ့လေ poster site လေးလုပ်မှာပေါ့ဆိုတော့3 ratio 4ပေါ့နော်အဲ့ဆိုရင်ကျွန်တော်အထောင်ဆိုင်လေးရမယ်ဒါမှမဟုတ်ကျွန်တော်3 ratio 5လည်းမဆိုဘူးเนาะအဲ့ဆိုလဲအဆင်ပြေတယ်အဲ့လိုမှမကြရင်ကျွန်တော်တို့သုံးနေကြ9 ratio 16ဒါလည်းရတယ်ပေါ့နော်โอเคဒါဆိုကျွန်တော်တို့ enter နှိပ်လိုက်မယ်ပြီးရင်ခဏဆောင်ပေါ့နော်သူကပုံတွေလုပ်ပေးလိုက်မယ်ဒီ website ကဒီလိုပဲပေါ့နော်ကျွန်တော်တို့ရိုက်လိုက်တဲ့ keyword တွေပေါ့မူတည်ပြီးတော့ချိတ်ဆက်ပြီးတော့ပုံတွေထုတ်ပေးတယ်အဲ့ဒီထဲမှာကျွန်တော်တို့ဘယ် site ကိုလိုချင်လဲဆိုတော့ဟိုဘက်ကိုဒီအနောက်မှာရိုက်ထည့်ရတယ်ပေါ့နော် dash နှစ်ခုခံကျွန်တော်ဒီ website မှာအခုလောလောဆယ်ပုံ6ပုံလာပဲလုပ်လို့ရတော့မှာ click 9ခုလာပဲကျန်တော့တယ်ပေါ့နော်အဲ့ဒါမနက်ကသူကျွန်တော်1နဲ့ပေးတယ်တလလေးပြည့်တော့မယ်ကျွန်တော်တလသာဝယ်ထားတာပုံတွေရှော့လုပ်ရင်လည်းဟို6ပုံလာပဲကျွန်တော်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးနဲ့ကျွန်တော်အမီအခု design လုပ်ပြသွားမယ်နှစ်ပုံရရင်နှစ်ပုံပေါ့နော်တစ်ပုံရတော့တစ်ပုံပေါ့ဆိုတော့ okay ကျွန်တော်လောလောဆယ်မှာပုံအကျန်းတော့ရပြီသူကပုံမှန်ဆိုရင်4ပုံပေးတယ်လေအဲ့4ပုံနဲ့မှကြိုက်တဲ့ပုံရွေးပြီးတော့ကျွန်တော်တို့ design လုပ်လို့ရတယ်ပေါ့နော်လောလောဆယ်မှာကျွန်တော်ထင်တယ်ဒီ design ကိုတိတ်မကြိုက်သေးဘူးပေါ့နော်ဘာလို့ကျွန်တော်တို့စရိုက်လိုက်တဲ့ခါမှာတခြားထည့်ရမယ့် keyword တွေတိတ်မစဉ်းစားပြဘူးဆိုရင်ဒါမျိုးနည်းနည်းလွဲသွားတာတွေရှိတယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်ဘာလုပ်လို့ရလဲဒီ keyword တွေကို copy ကူးပြီးတော့နောက်တစ်ပုံထပ်လုပ်မယ်အဲ့ဆိုတော့ one click တော့ဆုံးရှုံးတယ်ပေါ့နော်ဒါဆိုရင်အခုကျွန်တော် one click ဆုံးရှုံးသွားပြီအဲ့အတွက်ပြဿနာတော့မရှိဘူးပေါ့လေကျွန်တော်ကဒီမှာ tutorial တွေပြမှာဆိုတော့ဒီပုံလေးဆိုးတော့မဆိုးဘူးပေါ့နော်ဒါလည်းမိုက်တော့မိုက်တယ်ဒီ
ဒီမှာဒီပုံကြည့်လို့ရှိရင်လေအကြီးချက်ကြည့်ရင်ဒီမှာဆိုတော့ open original ဆိုတာရှိတယ်အဲ့ဒါနှိပ်လိုက်အဲ့တော့ကျွန်တော်တို့ browser မှာတော့အကြီးချက်ပြပြီးတယ်ပိုကြီးသွားတယ်ပေါ့နော်ကြည့်ရတာမစိုးတော့မစိုးဆိုပေမဲ့ကျွန်တော်ထင်တယ် तू ကအယောင်သိမ့်မလှဘူးတည်မလားကျွန်တော်အဲ့တော့အယောင်လှအောင်လို့ကျွန်တော်ဘာ keyword ရိုက်ထည့်ရတယ်ဆိုတာတခါတည်းပြသွားမယ်ပေါ့နော်ဆိုတော့ဒီစာလေးကို copy ပြန်ကူးလိုက် control C ပြီးရင်ဟောဒီမှာကျွန်တော် slash Midjourney ပြီး copy paste လုပ်လိုက်မယ်နောက်တစ်ခါကျွန်တော် enter မနှိပ်သေးဘူးဒီတစ်ခါဘာထည့်မလဲဆိုတော့ hue beer မဟုတ်ဘူးပေါ့နော် mega beer body fallen from sky through the clouds natural light ဆိုတော့ထည့်ထားရတော့ तू ကနေရောင်ကြီးတွေတုံးလိုက်တယ်ပေါ့နော်အဲ့တော့တစ်ခါလေးမှမကောင်းအဲ့တော့ natural light ကိုကျွန်တော်ဖြုတ်လိုက်မယ် natural light နေရာမှာဗာထည့်မလဲကျွန်တော်တို့ vibrant color ပေါ့ vibrant color လို့ထည့်လိုက်တဲ့အတွက် तू ရောင်စုံလေးထွက်လာမယ်ပေါ့နော်ပြီးတော့ highly detailed super realistic 8K quality outing runner 916ရပြီဆိုရင်ကျွန်တော် enter နှိပ်လိုက်မယ်ဒီကသုံးမှများလာရင်ကျွမ်းလာလိမ့်မယ်နော်တိတ်ပြီးစိတ်မပူနဲ့ပြီးတော့ဟိုအမြဲတမ်းသုံးနေကြဆိုရင်ကျွန်တော်ကျွမ်းကျင်သွားလိမ့်မယ်ပေါ့လေဒီကစာတွေပြီးတော့လှုပ်ပုံရင်းနှီးသွားလိမ့်မယ်တခုတော့ရှိတယ်ပြဿနာကသူ့စီမှာကျွန်တော်တို့ဒီဘီတာပေါ့လေပြောမှဆိုရင်တော့member အသစ်တွေအတွက်ကလစ်20လာပဲရတာအဲ့20ကုန်သွားတော့ကျွန်တော်လစဉ်ကြီးနဲ့သုံးအောင်ပါဆိုတော့ဒီကလာကြီးမှာတော့တစ်လောက်$10သုံးပြီးတော့လစဉ်ကြီးနဲ့ဒီ site ကိုသုံးဖို့တန်မတန်ရတော့ကိုယ့်ဘောက်ဆုံးဖြတ်ပေါ့လေကျွန်တော်ကတော့သုံးပါမသုံးပါမပြောဘူးမပြောလို့ပေါ့နော်တန်မထင်ရင်သုံးပေါ့ကျွန်တော်တို့ဉာဏ်ရှိသလိုသုံးချလို့ရှိရင်ဒီဇိုင်းကောင်းကောင်းလေးရနိုင်တယ်ပြီးတော့လုံးဝ share ရနိုင်တယ်ပေါ့နော်ဘာလို့ဆိုတော့ဒီ website က3တန်ရွှေပဲဗျကျွန်တော်လောလောဆယ်ကျွန်တော်ပုံကအခု82ရာခိုင်နှုန်းဖြစ်နေပြီပေါ့နော်ဆိုတော့ဒီတစ်ခေါက်တော့မစိုးဘူးလို့ပြောရမှာဟုတ်လားကျွန်တော်ဘာကွာခြားသွားလဲ vibrant color ပါတာနဲ့ natural light ပါတာနဲ့မတူဘူး natural light ကအရန် acid ဆန်တယ်ပေါ့နော်ဒီကောင်ကကျတော့ design ဆန်တယ် vibrant color ဆိုတော့ okay 100ရာခိုင်နှုန်းပြီးတော့မယ်ရပြီဗျာ100ရာခိုင်နှုန်းပြီးတော့ကျွန်တော်ပုံတစ်ချက်ကြည့်အောင်ထားကြဟမ်ထားကြပဲကျွန်တော်တို့ဘယ်ပုံကြိုက်လဲပေါ့လေဒီပုံကတော့သုံးလို့မဖြစ်ဘူးကော်နာကိုရောက်နေတဲ့အတွက် blend ဒီပုံမဆိုးပေါ့နော်ဒီကောင်လည်းကောင်းတယ်ဆိုတော့ကျွန်တော်ဒီပုံအရင်ရွေးကြည့်ရအောင်ဆိုတော့ဒီနံပါတ်1ကိုယူမယ်ဆိုရင်ကျွန်တော်တို့ဘာနှိပ်ရမလဲဆိုတော့U1 နှိပ်ရမှာပေါ့နော်ဒါပေမဲ့ကျွန်တော် U1 မနှိပ်သေးဘူးဘာဖြစ်လို့လဲဒီပုံပေါ်မှာကျွန်တော်နည်းနည်း option လေးထပ်လို့ခြင်းသေးတယ်ဆိုတော့ V1 နှိပ်မယ် V1 နှိပ်လိုက်ပြီဆိုရင်သူနဲ့ခက်ဆင်ပုံ၄ပုံ create လုပ်ပေးတယ်ဆိုပေမဲ့1 click တော့သုံးရတယ်ပေါ့နော်ဆိုတော့ကျွန်တော်အခုသုံးထားတာ1 click 2 click ပြီးတော့ V1 ဆိုတော့3 click ရှိသွားပြီကျွန်တော်မှ click က9ခုလာပဲကျန်တာဆိုတော့နောက်ထပ်6ခုပဲကျန်တော့တယ်ဆိုတော့တေချာလေးလုံးဝဖြစ်မှာပေါ့နော် okay ဆိုတော့ကျွန်တော်နောက်ထပ်လဲဒီလိုမျိုးပေါ့နော်ဟိုဒီ website ကိုသုံးပြီးတော့တခြားလုပ်လို့ရတဲ့ဟာလေးတွေကျွန်တော်ပြသွားအောင် poster တို့ဘာတို့ပေါ့လေ printing design တွေအဓိကပြောချင်တာဗျာကျွန်တော်ဤပညာနဲ့ up to date ဖြစ်ဖို့လိုတယ်ပေါ့နော်ကျွန်တော်နိုင်ငံဆိုတော့ okay စကားပြောရလေးရှော့အောင်ရပြီပုံကနောက်ဆုံး၄ပုံရပြီပေါ့နော်ဘာထူးပါလဲဆိုတော့ဘာမှတော့မထူးဒီတစ်ကဒီတစ်ပဲပေါ့နော်ဒီ၃ပုံကအသစ်ဖြစ်လာတဲ့ပုံ၃ပုံဆိုတော့ open original နှိပ်လိုက်မယ်အဲကျွန်တော်တို့ website ဟို browser မှာအကြီးကြီးလို့ရတယ်ဒါ final မဟုတ်သေးဘူးเนาะကျွန်တော်တို့ထပ်ပြီးတော့အကြီးချဲ့လို့ရသေးတယ်အဲကျန်ပို့ပြီးတော့မိုက်တာရှိတယ်ပေါ့နော်ဆိုတော့ကျွန်တော်ထင်တယ် plan proportion ဘာညာနဲ့ဆိုရင်ဒီကောင်လေးမိုက်မလားလို့နော်အဲ့တော့ကျွန်တော်ဒီ number 4 3ကိုယူလိုက်မယ်နော် U3 ပေါ့ဒီဘက်ကိုပြန်လာ U3 နှိပ်မယ်နော် U3 ဆိုတော့ဒီမှာ U3 နှိပ်ပြီးခဏဆောင်သူကအကျန် DD တွေထပ်ထည့်ဒါကကျွန်တော်တို့ဘယ်လိုပြောမလဲ first draft အနေနဲ့ပြထားတာပေါ့နော်ကျွန်တော်တို့client တွေကိုအရင်ဆုံး sketch ဆွဲပြရတယ်အယောင်ထည့်ပြရတယ်နောက်တစ်ခါ lighting composition မှာပြရတယ်ပေါ့နော်ဒါကို client ကကြိုက်တယ်အပုံလေးအချောတက်ပေးပါဘာညာဆိုတော့မှကျွန်တော်တို့ထပ်ပြီး detail တွေထည့်တယ်final runner တွေထုတ်တာမျိုးတွေလုပ်တယ်ပေါ့နော်လုပ်တဲ့ element ဆိုတော့ဒီပုံလေးကမစိုးကျွန်တော်အခု44ရာခိုင်နှုန်းဖြစ်နေပြီမြန်သားပဲဆိုတော့ okay ဒီ website ကိုတော့တုံးဖို့ click မရှိတော့ဘူးပေါ့နော်ပုံလုံးလို့မရတော့ဘူးဆိုပြီးတော့ပြစ်မထားနဲ့လာဝင်ကြည့်ဗျလာဝင်ကြည့်တဲ့အခါမှာသူများလုပ်နေတဲ့ design တွေတွေ့ရလိမ့်မယ်ပုံတွေတွေ့ရလိမ့်မယ် public မှာဆိုရင်ကျွန်တော်အဲ့ပုံတွေကို save လို့ရတယ်တရက်ကြီးယူသုံးဖို့ကြတော့အားနာဖို့ကောင်းတယ်ပေါ့နော်ဆိုတော့အဲ့ပုံလေးတွေယူပြီးကျွန်တော်ဖြန့်ချက်ကပ်လုပ်ပြီးတော့ကိုယ် design မှာပြန်ထည့်လို့ရတယ်
အဲ့လိုမလုပ်ချင်တော့အနည်းဆုံးတော့ inspire လုပ်လို့ရတယ်ဗျာကို design တွေကိုဒါရမ်းမိုက်တယ်တော်တော်လေးကိုမိုက်တယ်လို့ပြောရမယ်ရမ်းမိုက်တယ်ဆိုတော့သုံးကြည့်ပေါ့နော်ကျွန်တော် designer တွေတော်တော်များများတော့ Behance တို့ Pinterest တို့တခြားအဲ့လိုမျိုး design website တွေသုံးကြတာများတယ်ပေါ့နော်ဒါပေမဲ့ရိုးအီလာပြီး idea တွေမထွက်တော့ဘူးဒါတွေပဲဆိုရင်တော့ဒီလိုတစ်ချက်လာကြည့်ပါဒီမှာ product design နဲ့ပတ်သက်ပြီးတော့အများကြီးလုပ်လို့ရတယ်နော်ပြီးရင်ကျွန်တော် wall ကိုကျွန်တော်ပြမယ်ကျွန်တော်ဖန်တီးထားတဲ့ပုံတွေတချို့ရှိတယ်ပေါ့နော်အဲ့ပုံလေးတွေကိုကျွန်တော်တစ်ချက်ပြပေးမယ် quality ဘယ်လောက်ကောင်းလဲဆိုတာပေါ့နော်တေချာအချိန်ပေးပြီးအကြာကြီးလုပ်ထားတာပေါ့လေဒါကတော့ tutorial ဆိုကျွန်တော်အမြန်လုပ်ထားတာ okay ပြီးသွားပြီကျွန်တော်တို့ရဲ့number 3 quality နဲ့ပုံလေးပေါ့နော်မိုက်တယ်လားဒီမှာအောက်မှာရေစက်လေးတွေပါမယ်တိမ်နေနဲ့ပေါ့နော်ဘာညာမှုကျွန်တော်ဒီလေးပေါ်မှာလွှင့်နေတဲ့အထာလေးပေါ့ဆိုတော့ဒီပုံကိုကျွန်တော်သုံးပြီးတော့ design လုပ်မယ်ပဲဆိုပါစို့ကျွန်တော်ထိတ်မပြင်တော့ဘူးเนาะဆိုတော့ကျွန်တော်ဒီဟာကိုမစေ့ခင်မှာ upscale to max ဆိုတာရှိတယ် upscale to max ကိုကျွန်တော်နှိပ်လိုက်မယ်အဲ့ဒါဆိုရင်ကြီးပုံကိုကျွန်တော် file နဲ့အကြီးချဲ့ပေးတယ်အဲ့ဒီပုံကမှတကယ်ကိုကြီးတာ file size ဘယ်လောက်ဖြစ်မလဲဆိုတော့ 1.5 MB လောက်ကနေ3 MB ကြားလောက်မှာရှိလိမ့်မယ်အဲ့ဒီကြားလောက်ထွက်တယ်အတိအကျတော့မတူဘူးပုံမှန်အဖြစ်တော့2 MB ပတ်ချလဲထွက်တယ်ပုံတော်2 MB ဆိုရင်မစိုးဘူးလေကျွန်တော်တို့ဒီဝယ်တဲ့ဘယ်လိုပြောမလဲ shutter store တို့ဘာတို့ကပုံတွေလောက်တော့မကြီးဘူးဆိုပေမဲ့လည်းမစိုးဘူးပေါ့နော်ကျွန်တော် social media အတွက်သုံးလို့ရတယ်နောက်တစ်ခါ printing ဘာညာ A4 size A3 size တွေလောက်ရတယ်ပေါ့နော်ဆိုတော့စိုးပါဦးဒါလေးကျွန်တော်စမ်းကြည့်လို့ရတယ်အဲ့တော့ okay ဒီမှာ 0% 10% နဲ့ကြာမယ်ထင်တယ်ကျွန်တော် page ကိုပြမယ်နော်ဒါကျွန်တော်ရဲ့ profile ပေါ့လေအဲ့ပြီးတော့ဒါကျွန်တော်ဖန်တီးထားတဲ့ပုံလေးတွေပေါ့လေဆိုတော့ quality ဘယ်လောက်ကောင်းလဲဆိုတာကြည့်ဗျာနော်ဟုတ်လားဒါဆိုရင်ကျွန်တော် crystallite rose ဆိုပြီးကျွန်တော်လိုချင်တော့ပေါ့နော်ဒီမှာရိုက်ထားတဲ့ keyword ကြည့်လိုက် rose with crystal material there are green leaves vibrant color တော့ကျွန်တော်စလုံးမမှားပါတယ်ဒါပေမဲ့သူသိရလား ultra detail 8K run ဟာဆိုတော့အဲ့မျိုးတွေပေါ့နော်ပြီးတော့ဒီဟာလဲကျွန်တော်လုပ်ထားတယ်ပေါ့နော် option နှစ်ခုမတူတာလေဒါဆိုဘယ်လောက်မိုက်လဲကျွန်တော်ဖုန်း wallpaper ထားမလားဒါမှမဟုတ် print ထုတ်ပြီးနိုင်ရမှာကတ်မလား share ပဲပြီးတော့ကျွန်တော် option တွေအများကြီးရှိတယ်ပေါ့နော်ဒါလေးဆိုလည်းမိုက်တယ်အဲ့လိုပေါ့လေဒါဆိုတော်တော်လှရလားဒါမျိုးလုပ်လို့ရတယ်ပေါ့နော်ဆိုတော့ဒီ website ကတော်တော်လေးကျန်းတယ်ဗျကျွန်တော်81ရာခိုင်နှုန်းရှိသွားပြီမြန်သားပဲ92% okay ပြီးတော့မယ်နော်ပြီးရင်ကျွန်တော် Photoshop ထဲထည့်မယ် Photoshop ထဲမှာဒီကောင်ကို design ထိုင်မယ်အဲ့ဆိုတော့နည်းနည်းလေးတော့ကျွန်တော် down ရမယ့်ပုံလေးတွေရှိတယ်အဲ့ဒါလည်းလွယ်ပါတယ်ကျွန်တော် Google မှာရှာ down ကြတာပေါ့ဒီမှာတို့လားကျွန်တော်မှ4ပုံပဲကျွန်တော်တယ် run it out for more image တဲ့ okay ပါရပါတယ်ကားရပါ open original ကိုနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော် original ရပြီအဲ့ဒါအောင်မှကျွန်တော် save image ဆိုပြီးနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ပုံလေးရပြီပေါ့နော် okay ကျွန်တော်ပုံရပြီဆိုရင်ဒါကိုခဏပိတ်လိုက်မယ်နောက်တစ်ခါကျွန်တော်ဟို Google ကိုသွားမယ်ပေါ့နော် Google မှာPR photo isolated လို့ကျွန်တော်ရိုက်ထည့်လိုက်ရင်ဒီ PR photo ကိုတီးသန့်ရိုက်ထားတဲ့ဒါမျိုးပုံတွေထွက်လာလိမ့်မယ်တလားဒါဆိုရင်ကျွန်တော်တန်းသုံးလို့ရပြီလေကျွန်တော်တို့ဘာရောင်သုံးမလဲဆိုမူတည်တယ်။ तू ကတော့အပြာရောင်ထားပေးရတယ်။ PR ပလင်းဆိုပြီးတော့အပြာရောင်ကြီးပေါ့နော်။အဲကျွန်တော်တို့အပြာရောင်မသုံးအစိမ်းရောင်သုံးမှဆိုရင်အစိမ်းရောင်လေးရှာထောင်းပေါ့နော်။ကိုကြိုက်တဲ့ပုံမျိုးmedium လောက်ပဲသွားလိုက်မယ်ပေါ့နော်။ဒီကောင်လည်းမဆိုးပေါ့။ Okay ဒီ model ကိုကျွန်တော်သုံးမယ်ပေါ့နော်။ဆိုတော့ PR ပလင်းပုံရင်တော့အရင်ဆုံးကျွန်တော်အမြန်ဆုံး remove background လေးနဲ့ဖျက်ချပလိုက်မယ်နော်။ပြီးတော့မှကျွန်တော်ဒီအောက်ကပြတ်သွားတဲ့ပလင်းဖင်လေးကိုဟိုနည်းနည်းတော့ပြန်ပြီးတော့ခေါ်အောင်နော်ဆိုတော့ရင်းဆုံးပန်တူးလေးနဲ့ကျွန်တော်ယူလိုက်မယ်မြန်လေးပေါ့လေမသက်ရက်တာကိုခွင့်လုပ်ပေးပါမသက်မရက်လေးဖြစ်သွားရင်ဟောဆိုတော့ကျွန်တော်အဓိကပြချင်တာဒီ Midjourney ကိုသုံးပြီးတော့ဘယ်လိုမျိုးဒီဇိုင်းတွေလုပ်လို့ရမလဲဆိုတော့ပြချင်တာဖြစ်တယ်ဆိုတော့အဲ့ဒါအဓိကပေါ့လေဒီကောင်ရှိဖြစ်သွားနော်Control delete shift I ဒီမှာကျွန်တော်တို့အမဲချေရမှာပေါ့နော် around နဲ့ဒီဟာကကျွန်တော် mask ကို density ခဏ short ထားလို့ဒါဆိုရပြီလား plan ရပြီဆိုတော့ဒီဟာကို brush နဲ့ခြေလိုက်မှာနော်မြန်မြန်လေးပေါ့အရင်ဆုံးနည်းနဲ့ပကံလုံးစီလိုက် okay
အဲ့ဆိုရင် apply layer max ဒီ shape ကို delete မယ်ပြီးရင်ဒီ plane ကိုဆွဲမထည့်ခင်မှာကျွန်တော်ဒီဘက်မှာအရင်ဆုံးဒီ plane ကအထားတော့ကျတယ်ဆိုပေမဲ့ကျွန်တော်ဒီ plane မလို့ဆိုတော့ကျွန်တော်ဘာလုပ်မလဲဒီ layer ကိုခဏ copy ကူးထားမယ်ဟောက origin နဲ့ပေါ့လေဒီ layer ကိုကျွန်တော်အရင်ဆုံး selection ပေးလိုက်မယ်ဒီ plane နေရာယူနော် plane နေရာကို selection ပေးလိုက်ပြီးတဲ့အခါသူ့ကိုဖြောက်ပြစ်မယ်ဖြောက်တဲ့အခါကျွန်တော်ဘာနဲ့ဖြောက်လို့ရမလဲပေါ့နော်ကြည့်အောင်ဖြောက်ပုံဖြောက်နည်းတွေအများကြီးရှိတယ်အဲ့ဒီကကျွန်တော်သုံးမှာကတော့ content aware fill လို့ခေါ်တဲ့ဒီနည်းလေးပေါ့လေဆိုတော့အားလုံးလည်းမသိရသေးရင်ကြည့်ထားလို့ရတယ်ပေါ့နော်ဒီနည်းလေးကတော့သုံးဝင်တယ် sorry selection ကရပြီတဲ့နဲ့ပြီးရင်ကျွန်တော်တို့ select modify expand 20ပြည်စ20လောက်ပို့ပြီးတော့ပေါ့နော်ကျွန်တော်တို့ဘယ်လိုပြောမလဲကြီးလိုက်တယ်ပေါ့ပြီးရင် shift f6 ကိုနှိပ်လိုက်ပြီးရင် file လောက်နှိပ်လိုက်feather လောက်တာပေါ့လေ selection ပြီးတဲ့အခါမှာimage edit ထဲမှာနော်အဲ့ဒီမှာ fill ထဲမှာ content aware fill ပြီးရင် move က normal ပေါ့နော် okay နှိပ်လိုက်ရင်ကျွန်တော်တို့တက်လာကျွန်တော် plane နေရာပျောက်သွားပြီပြီးတော့background နဲ့ရောသွားပြီပေါ့နော်ဆိုတော့နည်းနည်းလေးပဲဒီနားလေးကျွန်တော်အလုပ်လုပ်ရမှာဘာနဲ့လုပ်မလဲကျွန်တော်ဒီမှာ patch tool ဆိုတာရှိတယ်လေဒါလေးက patch tool လေးကိုယူလိုက်မယ်ဒီတိတာဝါတဲ့နေရာလေးတွေကိုကျွန်တော် select မှတ်ပြီးတော့ဒီ channel လေးကိုရွှေ့လိုက်မယ်တိတာသေးလားသူအဆင်မပြေနေရာရှောက်ရွှေ့ကြည့်လို့ရဟနော်ဘယ်လိုမစိုးဘူးပေါ့နော်ဆိုတော့ဒီနားလေးတွေလည်းအလိုပဲကျွန်တော်နည်းနည်းရှောက်ရွှေ့ကြည့်အောင်ရလောက်ပြီထင်တယ် okay ဆိုတော့ကျွန်တော်တို့ရဲ့ beer plane လာပြီ beer plane ကိုကျွန်တော်အရင်ဆုံး convert to smart object ဆွဲထည့်လိုက်မယ်ဒီတဲ့ကိုကျွန်တော် layer ရဲ့နာမည်မပေးတော့ဘူးเนาะဘာလို့ဆိုကျွန်တော်အမြန်လောက်နေရဆိုတော့လေဒါဆိုရင်ဒါကျွန်တော်လုပ်ထားတယ်ပေါ့နော် file နဲ့ design ပေါ့လေအမြန်လေးလုပ်လိုက်တယ်ဆိုတော့နည်းနည်း frame လေးထည့်လိုက်တယ်ပေါ့နော်ဒီက product ဒီ brand တွေရဲ့ style နဲ့တူအောင်လို့ပြီးတော့သူတို့ရဲ့ product frame လေးပေါ့လေအစားတော့အများကြီးမထည့်တော့ဘူးကျွန်တော်အဓိက TIV ရဲ့ပြီးတော့သူပေးခြင်းတဲ့ message ပေါ့နော်ဒီ binary cut 1 promotion tag ရဲ့နောက်တစ်ခါဒီ BR ရဲ့ quality ကိုညွှန်းနေပေါ့နော်နည်းနည်းစာလေးဒီလောက်ပဲထည့်လိုက်တယ်ဆိုတော့ okay အဆင်ပြေမယ်လို့ထင်တယ်ဒီ video တော့ဒီလောက်ပါပဲအားလုံးကြိုက်နေတက်လိုက်မယ်လို့ပြောလင်းပါတယ်ဆိုတော့ကျွန်တော် video ကြိုက်နေတက်တယ်ဆိုရင် like ပေးခဲ့လို့ရတယ်နော်နောက်ထပ် video မှာပြန်လည်ဆုံတွေ့ကြတာပေါ့ဗျာအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ် bye bye